မင်္ဂလာပါ။အသက်ရှင်တော်မူသောဘုရားသခင်ကြီးစွာတော်ကိုချီးမွမ်းပါれ။ရွှေခန္ဓာဓမ္မမိတ်ဆွေများရှိတဲ့နေရာအသီးသီးမှာဘုရားသခင်အထူးကောင်းချီးပေးပါစေ။နှလုံးသားမှန်ဖို့ရန်အတွက်အင်မတန်မှအရေးကြီးတယ်ဆိုတာနှုတ်ကပတ်တော်အပြင်ဆင်ခြင်ဖို့ဝေငှပါれ။ကောင်းချီးဖြစ်ဖို့ရန်အတွက်အသက်တာမှာတိုးတက်ဖို့ရန်အတွက်ဘုရားစီတော်နဲ့တွေ့ဖို့ဟာနှလုံးသားမှန်ကန်ဖို့ရန်အတွက်အရေးကြီးဆုံးဖြစ်ပါれ။ဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး73အငယ်14မှာသာဝရဘုရားသည်စိတ်နှလုံးတော်နှင့်ညှဉ်ညွတ်တော်သူကိုရှာတော်မူ၏လို့ပြောပါတယ်။စိတ်နှလုံးနှင့်ညှဉ်ညွတ်တော်သူတို့ကိုဘုရားသခင်ရှာတာဖြစ်ပါတယ်။ဘုရားသခင်ကောင်းချီးပေးဖို့ဘုရားသခင်ရှာနေတာဖြစ်ပါတယ်။ဒါကြောင့်အသက်တာမှာကျွန်တော်တို့ဟာဘယ်လောက်ပဲပညာတတ်ဘယ်လောက်ပဲတော်နေပါလိမ့်စေကျွန်တော်တို့ရဲ့နှလုံးသားမမှန်ဘူးဆိုရင်တော့ဘုရားသခင်ရဲ့ရှေ့တော်မှာအချီးနှီးတက်တက်ပဲဖြစ်ပါတယ်။ဒါကြောင့်နှလုံးသားမှန်ဖို့ရန်အတွက်ကအင်မတန်မှအရေးကြီးပါတယ်။ဘာကြောင့်လဲဆိုရင်ဖယားသခင်ကစိတ်နှလုံးကိုကြည့်ရှုသောဖယားဖြစ်ပါတယ်။သုတ်တန်16အငယ်နဲ့မှာလဲလူဟာအကျင့်ကိုနှစ်သက်တယ်။ထာဝရဖယားကစိတ်တော်ကိုချိန်တယ်လို့ပြောပါတယ်။ဒါကြောင့်ချစ်စွာသောမိတ်ဆွေတင့်ရဲ့နှလုံးသားဟာဘလို့လဲဘာယူဝဲချက်နဲ့ဖယားကိုကိုးကွယ်နေတယ်လဲဆိုတာဒီကနေ့စစ်ဆေးပွင့်ရန်တွေ့ပြောပြချင်ပါတယ်။ယောဘအခန်းကြီး1အပိုင်းငယ်6ကနေစပြီးတော့နည်းနည်းလေ့လာကြရအောင်။ဘုရားသခင်ဤသားတို့သည်ထာဝရဘုရားထံတော်၌ခါစားခြင်းကလာသောနေ့ရက်အချိန်ရောက်လျင်စာတန်သည်လည်းသူတို့နှင့်ယောနော၍လာ၏။ဘုရားသားတွေဘုရားကိုဝတ်ပြုကူးကွယ်ဖို့လာတဲ့အခါမှာစာတန်လည်းယောနောပြီးတော့ပါလာတယ်လို့ယောဘအခန်းကြီး1အငယ်6မှာဒီလိုပြောပါတယ်။ဒါကြောင့်ကျွန်တော်ဘုရားကြောင်းသွားရင်လည်းစာတန်ပါတတ်ပါတယ်။ကျမ်းစာသင်တန်းတက်ရင်လဲစာတန်ပါတတ်ပါတယ်။အေးဝင်ကလေးသွားရင်လဲစာတန်ပါတတ်ပါတယ်။ဘာကြောင့်လဲဆိုရင်ဖျားသားရှိတဲ့နေရာမှာစာတန်တွေဟာပါတတ်တယ်လို့တမန်ကျမ်းစာထဲမှာဒီလိုသွန်သင်ထားပါတယ်။အငယ်ခုနှစ်ထာဝရဘုရားကလည်းသင်သည်အဘယ်အရက်ကလာသနည်းဟုစာတန်ကိုမေးတော်မူလျင်စာတန်ကမြေကြီးပေါ်မှာလှဲ့လေခြင်းလှဲ့လေ၍အရက်ရက်သွားလာခြင်းထဲအမှုကလာပါသည်ဟုပြန်လျှောက်လေ၏။စာဒံမာနကအရရက်ကိုလဲ့လေပြီးတော့သွာလာနေတယ်လို့စာဒံကဘုရားသခင်ကိုပြန်ပြီးတော့ဖြေပါတယ်။ဒါကြောင့်စာဒံမာနအင်မတန်အလုလုတဲ့ပုံကူဖြစ်ပါတယ်။တစ်ပေအခန်းကြီး9အငယ်10မှာဟောက်တော့ရှင်သေးကဲ့သို့ဘယ်သူကိုမြို့ရမလဲဆိုတာလဲ့လေပြီးတော့ကြည်နေတယ်လို့ပြောပါတယ်။ဒါကြောင့်မနာမနေအလုလုနေတဲ့သူဟာစာဒံဖြစ်ပါတယ်။ဘုရားသားတွေယုံကြည်သူတွေဟာကျမ်းစာမဖတ်ဘူးစုမတောင်းဘူးအေးဝင်ကလေးမပြောဘူးဝိညာဉ်ရေးရမှာအိပ်ပျော်ပြီးကြဆင်းနေပေမဲ့စာတန်ဟာအရရက်သွာလာလဲ့လေဘယ်သူကိုမြို့ရမလဲဆိုတာရှာနေတာဖြစ်တယ်ဆိုတာမိတ်ဆွေယုံကြည်သူတယောက်အနေနဲ့တတိထားဖို့ရန်တွေ့မြတ်တာအဖြစ်တတိပေးပြီးတော့နိုးစော်ချင်ပါတယ်အပိုင်ငယ်ရှိထာဝရဘုရားကလည်းငါ့ဤဂျုံယောဘကိုဆင်ခြင်ပြီလောမြေကြီးပေါ်မှာသူနဲ့တူတော်သူတယောက်မှမရှိစုံလင်ဖြောက်မှတ်ပေ၏ဘုရားသခင်ကိုကြောက်ရွံ့တော်သူမကောင်းသောအကျင့်ကိုရှောင်သောသူဖြစ်သည်ဟုစာတန်အားမှိန်တော်မူ၏။ဖျားသခင်ကသူ့ရဲ့ဂျွန်ယောဒယောဘရဲ့အသက်တာဘယ်လိုအသက်ရှင်သလဲ။ဖျားရဲ့သဘောတော်နဲ့ဘယ်လိုသွားသလဲ။ဘလောက်ဖြောက်မှတ်သလဲဆိုတာဖျားသခင်ကကောင်းကောင်းသိတယ်။ဖျားသခင်သိတဲ့အခါမှာစာတန်ကိုပြောတယ်ငါဂျွန်ယောဘကိုမင်းတွေ့ပြီလား။မင်းသူ့ရဲ့အသက်တာကိုစင်ချင်ပြီလားလို့ဖယားသခင်ကစာတန်ကိုမေးလိုက်ပါတယ်ဒီအခါမှာစာတန်ကဗာပြောလေအပိုက်ငယ်ကိုမစာတန်ကလည်းယောဘသည်အကျိုးမရပဲဖယားကိုဝတ်ပြုတလို့အဲ့တော့စာတန်ရဲ့အမြင်ဟာဗာမြင်တယ်လဲဆိုရင်လူတွေဖယားကိုးကွယ်နေတာဟာအကျိုးရမှဖယားကိုကိုးကွယ်တာဖြစ်တယ်အကျိုးရှိမှဖယားကိုကိုးကွယ်တာဖြစ်တယ်ဒီကနေ့ခရိယန်တွေတော်တော်များများကလည်းကြွယ်ဝဖို့ချမ်းသာဖို့ဖယားကိုကိုးကွယ်တယ်ကောင်းစားဖို့ပြည့်စုံဖို့ဖခင်ကိုကိုးကွယ်တယ်။အဲ့ဒီအစ်င့်အဲ့ဒီအတွက်ကိုးကွယ်မယ်ဆိုရင်ကျွန်တော်ရဲ့ကိုးကွယ်ခြင်းဟာစာတန်သိထားတဲ့အသည့်တရားလောက်သာရှိလိမ့်မယ်ဆိုတာစင်ချင်ဖို့ရန်အတွက်နိုးဆော်ချင်ပါတယ်။အငယ်30ကိုတော်သည်သူ့ကိုမဆား၍သူ့အိမ်နဲ့သူ့အဥ္စာရှိသမျှပတ်လည်၌ဆောင်ရမ်းကာထားတော်မူသည်မဟုတ်လောတို့ပြုသူပြုလေတမရတို့ကိုကောင်းချီးပေးတော်မူပြီးတိုးနွားအဆတ်ရှိသောတရိษံတို့ကိုမြေပေါ်မှာအလွန်ပွားများကြပြီစာတန်ကပြောပါတယ်ကိုတော်ကသိကောင်းချီးပေးထားတာကိုဖခင်ကကောင်းချီးပေးထားတဲ့အတွက်သူကကိုတော်ကိုကိုးကွယ်မှာပေါ့က
ကိုယ်တော့အပေါ်မှာတိတ်တစ္ဆာရှိမှာပေါ့ကိုတော့ဘုရားကတလောက်ဂျေစုပြုထားတော့ကိုတော့အပေါ်မှာတစ္ဆာရှိမှာပေါ့လို့စာဒံမာနကဘုရားသခင်ကိုစင်ချေပေးပါတယ်အငယ်၁၁ယခုမူကားလက်တော်ကိုဆန့်၍သူဤဥစ္စာရှိသမျှကိုထိခိုက်တော်မူလျင်သူသည်မျက်မှောက်တော်၌ကိုတော်ကိုစွန့်ပယ်ပါလိမ့်မည်ဟုထာဝရဘုရားကိုပြန်လျှောက်လေ၏စာဒံကပြောပါတယ်အခုတုတ်ဥစ္စာရှိသမျှကိုဖျက်ဆီးလိုက်ပါသူ့ကိုဒုက္ခပေးလိုက်ပါကိုတော်ဖျားကိုစွန့်သွားပါလိမ့်မယ်ကိုတော့ကိုကိုးကွယ်မှာမဟုတ်ပါဘူးအခုကိုတော်ကောင်းကြီးပေးလို့သူအစဉ်ပြေလွန်အားကြီးလို့ကိုတော့ကိုကိုးကွယ်နေတာပါဆိုပြီးတော့စာဒံမာနကဖျားသခင်ကိုပြန်လျှောက်ပါတယ်ဒီကနေ့ကျွန်တော်ရဲ့အသက်တာလဲအစဉ်ပြေမှဖျားကိုကိုးကွယ်မယ်ဖျားကောင်းကြီးပေးမှဖျားကိုကိုးကွယ်မယ်ဆိုရင်ကျွန်တော်ရဲ့နှလုံးသားဟာမှန်သောနှလုံးသားမဟုတ်ပါဘူး။ကောင်းချီးဖြစ်တဲ့နှလုံးသားလည်းမဟုတ်သေးပါဘူးဆိုတာမိတ်ဆွေများဆင်ခြင်ဖို့ရန်အတွက်ပြောပြချင်ပါတယ်။အဲ့ဒီတော့ဘုရားသခင်ကစာတန်ကိုခွင့်ပြုလိုက်တယ်။ထိခိုက်လိုက်ပါ။အငယ်ဆက်နှစ်မှာထာဝရဘုရားကလည်းသူဤဥစ္စာရှိသမျှသည်တင့်လက်၌ရှိ၏။ဘုရားအပ်လိုက်တယ်။ယောဘကိုဘုရားကောင်းချီးပေးသမျှကောင်းချီးအလုံးကိုစာတန်ထိခိုက်ဖို့ရန်အတွက်အခွင့်ပြုလိုက်တယ်။ဒီအရာကိုနားလည်ဖို့လိုတယ်ဘုရားသခင်ခွင့်ပြုတဲ့လောက်သာစာတန်လှုပ်ခွင့်ရှိတာဖြစ်တယ်သူ့ကိုယ်တစ်ခုကိုယ်သာမထိခိုက်နိုင်ဟုမိန့်တော်မူလျင်စာတန်သည်အထံတော်မှထွက်သွားလေ၏အောက်ပိုင်းကိုဆက်ပြီးတော့မှကြည့်တဲ့အခါမှာစာတန်ဟာယောဘကိုအကြီးအကျယ်တိုက်ခိုက်ပြီးတော့မှတိုးတွေနွားတွေတရိတ်ဆန်တွေအကုန်ပျက်စီးတယ်ရှိလေသမျှအားလုံးအကုန်ပျက်စီးတယ်အဲဒီလိုအကုန်ပျက်စီးပေမဲ့ယောဘဟာဖယားသခင်အပေါ်မှာတစ္ဆာမပြတ်သေးဘူးယောဘအခန်းကြီး1အငယ်20နဲ့မှာယောဘသည်ဤအမှုများနှင့်တွေ့ကြုံတော်လဲမမှားယွင်းထာဝရဖယားကိုလည်းအပြစ်မတင်ဘဲနေ၏ဟာလေလုယာဒီအရာကအင်မတန်အရေးကြီးပါတယ်ကျွန်တော်တို့ရဲ့အသက်တာမှာဒုက္ခဘလောက်ပဲတွေ့ဖယားကိုမပြစ်မှားဖို့အရေးကြီးတယ်ယောဘဟာဥစ္စာရှိသမျှကုန်သွားပြီပစ္စည်းရှိသမျှကုန်သွားပြီဘာတခုမှမကြံတော့လဲဖယားကိုမပြစ်မှားဘူးဖယားအပေါ်မှာတစ္ဆာရှိနေသေးတယ်ဆိုတာတွေ့ရတယ်ဒါကြောင့်သူ့ရဲ့နှလုံးသားဟာဘယ်လောက်မှန်တဲ့နှလုံးသားဖြစ်တယ်လဲဖယားကိုကိုးကွယ်တဲ့နှလုံးသားဟာဘယ်လောက်အထိမှန်ကန်တဲ့နှလုံးသားဖြစ်တယ်လဲဆိုတာကျမ်းစာထဲမှာတိတိကျကျကျွန်တော်တို့တွေ့ရပါတယ်အခန်းကြီးနဲ့အငယ်တိရောက်လာတော့တဖန်ဖယားသခင်ကသားတို့သည်တဖန်ဘုရားသခင်ဤသားတို့သည်ထာဝရဘုရားထံတော်၌ခတ်စားခြင်းကလာတော်နေ့ရက်အချိန်ရောက်လျင်စာတန်သည်လဲထာဝရဘုရားထံတော်၌ခတ်စားခြင်းကသူတို့နှင့်အတူလာ၏တဖန်ဆိုတဲ့စကားကအရင်ကတစ်ခေါက်လာပြီးပြီးအခုနောက်ထပ်တစ်ခေါက်လာတာဖြစ်တယ်ဒီလိုလာတဲ့အခါမှာစာတန်လဲပါလာပြန်တယ်ထာဝရဘုရားကလည်းတင်းသည့်အဘယ်အရက်ကလာသနည်းဟုစာတန်ကိုမေးတော်မူလျင်စာတန်ကမြေကြီးပေါ်မှာလဲ့လေ၍အရက်ရက်သွာလာချင်းထဲအမှုကလာပါသည်ဟုပြန်လျှောက်လေ၏ဒီအခါမှာဒီလိုပဲပြန်ပြီးတော့လျှောက်ပါတယ်အဲ့တော့ထာဝရဘုရားသခင်ကဘာဆက်ပြောတယ်လဲအငယ်သုံးပါထာဝရဘုရားကလည်းငါ့ကြုံယောဘကိုဆင်ခြင်ပြီလောမြေကြီးပေါ်မှာသူနဲ့တူသောသူတယောက်မှမရှိစုံလင်ဖြောက်မှတ်ပေ၏ဘုရားသခင်ကိုကြောက်ရွံ့သောသူမကောင်းသောအကျင့်ကိုရှောင်သောသူဖြစ်၏အကြောင်းမရှိဘဲသူ့ကိုပျက်စီးစေခြင်းဟာတင်သည်ငါကိုတိုက်တွန်းတော်လဲသူသည်ဖြောက်မှတ်သောသဘောကိုဆွဲလန်းလျက်နေသည်ဟုစာတန်အားမိန့်တော်မူ၏ကြည်စမ်းရှိသမျှကိုဖျက်ဆီးလိုက်ပြီးဒါပေမဲ့ဖျားအပေါ်မှာတစ္ဆာမပြတ်သေးဘူးတဲ့ဖျားသခင်အပေါ်မှာတစ္ဆာရှိရှိနဲ့ဖျားကိုကိုးကွယ်နေတုံးပဲအငယ်လေးစာတန်ကလည်းအယေဘို့အယေဟုဆိုတဲ့ကဲ့သို့လူသည်မိမိအသက်ဘို့ဥစ္စာရှိသမျှကိုပေးပါလိမ့်မည်ယခုတဖန်လက်တော်ကိုဆန့်၍သူ့အယိုးနှင့်အသားကိုထိခိုက်တော်မူလျင်သူသည်မျက်မှောက်တော်၌ကိုတော်ကိုစွန့်ပယ်ပါလိမ့်မည်ဟုထာဝရဘုရားကိုလျှောက်တယ်တဲ့စာဒမဏကဒီတစ်ခေါက်တော့ဗာပြောလဲဥစ္စာကုန်ပြီပစ္စည်းတွေလည်းကုန်ပြီဒါပေမဲ့အခုတစ်ခေါက်သူ့ရဲ့ခန္ဓာသူ့ရဲ့အသားတွေသူ့ရဲ့အယိုးကိုထိခိုက်ရင်တော့ကိုယ်တော့ကိုစွတ်မှာပါလို့ပြောပါတယ်အဲ့တော့ဘုရားသခင်ကပြောလေအငယ်6မှာထာဝရဘုရားကလည်းတင်းတီး
ူဒီတင်လက်၌ရှိ၏သူအသက်တစ်ခုကိုသာလွတ်စေဟုမိန့်တော်မူလျင်ဇာတန်သည်ထာဝရဘုရားထံတော်မှထွက်သွား၍ယောဘဤခြေပဝါးမှသည်ဥခေါင်းတိုင်အောင်သိုးသောအနာစိမ့်များတိုး၍ပေါက်လေ၏ဆိုတော့ဇာတမဏကယောဘကိုကောင်းကောင်းတိုက်ခိုက်တယ်ကိုခန္ဓာကိုတိုက်ခိုက်တဲ့အနာရောဂါဖြစ်အောင်တိုက်ခိုက်တယ်နောက်ဆုံးပြောမယ်ဆိုရင်မိန်းမလည်းဇာတမဏကသွေးဆောင်တယ်သူ့ကိုပြန်အပြစ်တင်တယ်အချစ်ဆုံးတငယ်ချင်းတွေကလည်းသူ့ကိုဝိုင်းပြီးတော့မှအပြစ်တင်တယ်ဝိုင်းပြီးတော့ကဲ့ရဲ့တယ်ရှုံချတယ်လောကမှာယောဘမှာဥစ္စာမရှိဘူးကိုခန္ဓာကျမ်းမာရေးမကောင်းဘူးတငယ်ချင်းကောင်းတွေလည်းမရှိဘူးမိမလည်းသူ့ကိုပုံကန်ဆန့်ကျင်ပြီးတို့တော်လည်းယောဘဟာဖယားသခင်အပေါ်မှာတစ္ဆာမပြတ်ပါဘူးမှန်သောနှလုံးသားနဲ့ဖယားသခင်ကိုဆက်ပြီးကိုးကွယ်နေတုံးဖြစ်တယ်ဒီလိုကိုးကွယ်တဲ့အခါမှာအသက်ရှင်တော်မူသောဖယားကယောဘရဲ့ကိုးကွယ်မှုနှလုံးသားကိုနားလည်တဲ့အတွက်ယောဘကိုအံ့ဩစရာကောင်းလောက်အောင်တပံကောင်းချီးပြန်လဲပြီးတော့ပေးသနာတော်မူတယ်ဆိုတာယောဘအဆုံးပိုင်းလေးမှာဖတ်ကြည့်လိုက်ပါဒါကြောင့်ကျွန်တော်ရဲ့အသက်တာမှာဖယားကိုကူးကွယ်တာဟာကောင်းချီးပေါ်မှာအခြေခံဖို့မဟုတ်ပါဘူးဖယားသခင်ပေါ်မှာတစ္ဆာရှိဖို့မှန်သောနှလုံးသားနဲ့ဖယားကိုကူးကွယ်ဖို့ဖယားသခင်အလိုတော်ဖယားရဲ့သဘောတော်ကိုနားလည်ပြီးသဘောတော်အတိုင်းအသက်ရှင်ဖို့ရန်အတွက်ဖြစ်တယ်ဆိုတာဒီကနေ့အဝေငှချင်ပါတယ်နောက်ဆုံးယောဘကျမ်းအခန်းကြီး40နဲ့နှစ်အငယ်30မှာယောဘသည်အဆွေခွန်ပွန်းတို့အဖို့ဆုတောင်းပြီးမှခံရသောဒုက္ခအကြောင်းကိုထာဝရဖရာသည်ပယ်ရှင်း၍အရင်ထက်နှဆသောဥစ္စာကိုပေးတော်မူ၏ဟာလေလုယာဒါကြောင့်အသက်တာမှာဖယားအပေါ်မှာတစ္ဆာရှိရင်ဖယားကောင်းကြီးပေးမှာဖြစ်တယ်။နှလုံးသားမှန်ရင်ဖယားကောင်းကြီးပေးမှာဖြစ်တယ်။လူမြင်ကောင်းအောင်အသက်မရှင်ပါနဲ့။လူတွေရှေ့မှာနားထောင်ကောင်းအောင်စကားမပြောပါနဲ့။လူတွေနှစ်သက်အောင်ဟောပြောသွန်သင်တိုက်တွန်းခြင်းပေးလူခြင်းမဖြစ်စေပါနဲ့။ဖယားသခင်နှစ်သက်အောင်ဖယားသဘောတော်အတိုင်းလုံဆောင်ဖို့ဟာအရေးကြီးဆုံးဖြစ်တယ်ဆိုတာဓမ္မမိတ်ဆွေများကိုမြတ်တာနဲ့ဝေငှပါတယ်မှန်သောနှလုံးသားနဲ့ဘုရားသခင်ကောင်းကြီးမင်္ဂလာကိုခံယူကြပါစို့အားလုံးအပေါ်မှာဘုရားသခင်ကောင်းကြီးပေးပါစေ